နော်တင်းတလောဒီကနေ့ပွဲစဉ်ဟာလောကအမားခံလို့မရတဲ့ပွဲစဉ်ဖြစ်နေရပဲဖြစ်ပါတယ်မနေ့ကလောရဘူးဒီရည်အမြန်ကုန်းကိုကိုစောနာရှိုင်းနဲ့တင်းနဲ့ရန်ကုန်နဲ့တင်းတို့ပထမပိုင်း45မိနစ်ကတော့စတင်ခဲ့ပဲဖြစ်ပါညကိုစောနာရန်ကုန်ယူနိုက်တက်တင်းပဲနောက်မှာပေးလို့ကစားထားသေးရပဲဖြစ်ပါညထားတဲ့အောင်ဒါကြောင့်ရှေ့ကနေပေးထားတယ်ဒီမန်နူရဲလိုက်စဲကိုစူးစမ်းနေရပဲဖြစ်ပါမြတ်မြောက်ချပေးမယ်အနေထားကိုမြင်တွေ့နေရပဲဖြစ်ပါတယ်မေဂျာကမြောက်ချပေးထားပြီအမောင်လင်းရှေ့ကနေပေးထားပြီရှန်နေမယ်ကောင်းလိုက်ပြီးဖြတ်ထုတ်ထားရပဲဖြစ်ပါမြတ်အမောင်လင်းပြန်ဆက်ထားသေးရဲ့အီမန်နူရဲကံပြီးပြန်ဆက်ထွက်လာတယ်ညမင်းလည်းတရအောင်ညာမောင်မာတင်ပြေးထားတယ်ကောင်းတဲ့ဆူဒီလန်နဲ့မြောက်ချပြေးထားတယ်ရခိုင်ယူနိုက်တက်မဲ့ကဲပြီရန်ကုန်ယူနိုက်တက်တင်းနေတော့နောက်ကလိုက်ပါကစားမဲ့အတင်းမောင်နဲ့ငယ်နောက်ကျနေရပဲဖြစ်ပါတယ်ပြန်ရှံထွက်လာတယ်ရန်ယူနိုက်တက်တင်းမဲ့ရှုပ်ကန်နေပြေးထားတယ်အာနတ်အဘူဘကာကိုစွန်တော်ဒေးဗစ်ထန်ကိုရှုပ်ကန်နေပြေးထားပြီအာနတ်အဘူဘကာကောင်းလိုက်ပြီးဖြတ်ထုတ်ထားခဲ့တာပဲဖြစ်ပါတယ်။ချန်နယ်တင်ကံမိုးချိုးသားတယ်။အဘူဘကာပေတော်မောင်ထုတ်ပေးထားတယ်။ချန်နယ်တင်မဲ့တောက်ကိုချော်ယူထားသေးရဲ့ကိုရှုံမားနေပေးထားမက်ဆီမင်ပိတ်ပြီးကိုးပြီမလား။ခုဆိုရင်တော့မက်ဆီမင်နေနဲ့ပွဲသားချင်း24မိနစ်ကျော်လာတဲ့အချိန်မှာအသင်းအတွက်ဦးဆောင်ကိုတင်ပေးသွားနိုင်ခဲ့ပဲဖြစ်ပါမြ။ဒါကြောင့်ပွဲသားချင်း24မိနစ်ကျော်လာတဲ့အချိန်မှာတော့ရှမ်းနယ်တင်းဟာရန်ကုန်ယူနိုက်တက်တင်းကိုတကူကိုမရှိဆိုတဲ့ရလိုက်ကိုဦးဆောင်ထားနိုင်ပဲဖြစ်ပါတယ်။ဒါရှိလာတဲ့တောင်းကမော်တော့နန္နာကျော်ကန်တင်မဲ့အနေထားအောင်မြင်တွေ့နေရပဲဖြစ်ပါတယ်။နန္နာကျော်ရှုပ်ကန်နေပြေးသွားပြီ။ခေါင်းတိုက်ပြီးပြန်ရှာတွက်လာတယ်။ရှမ်းနယ်တင်းမဲ့ဒေးဗစ်တန်ကိုစွန်တော်ဆွဲတဲ့ပိုင်းတော်ကြောကြိုးစားထားသေးရဲ့ကျန်နေနဲ့တွဲဖို့ကြိုးစားမှာတော့နားလည်းမလွဲဘူးရှိုင်းနေတဲ့တင်ကွင်းလည်းမှပြန်လည်ရရှိလာခဲ့တာပဲဖြစ်ပါတယ်ရှုံမတွေပေးလာပြီကိဘောလုံးကြောဖို့ကြိုးစားမှာတော့အာနတ်အဘူဘကာဘောလုံးဖြတ်တော့ကျန်နေသွားခဲ့တာပဲဖြစ်ပါတယ်ရှိုင်းနေတဲ့တင်ပဲရရှိထားသေးရဲ့မြဆွဲတော့ပါကိုရှုံမာတွေပြေးလာပြီကောင်းလိုက်ပဲပိတ်ပြီးကိုးပြီခင်ဗျာကိုဆိုရင်တော့ဆွဲတော့ပါကန်နေပြေးပို့လာတဲ့ဘောလုံးနန္ဒာကျော်နေရကောင်းမွန်စွာဆုံးသက်ပြီးတော့နောက်ထပ်ဥဆောင်ကိုတူထက်မှန်သွင်းသွားနိုင်ခဲ့ရပဲဖြစ်ပါခင်ဗျာဒါကြောင့်ပထမပွဲကစားချိန်36မိနစ်ကျော်လာတဲ့ချိန်မှာတော့ရှမ်းနယ်တဲ့တင်ဟာရန်ကုန်နယ်တဲ့တင်ကို2ဂိုးဂိုးရှိဆိုတဲ့ရှားလက်နဲ့ဥဆောင်ထားနိုင်ပဲဖြစ်ပါခင်ဗျာဆိုတော့ရှာယူနိုက်တက်တင်းနေနဲ့ရရှိလာတဲ့ပြစ်ဒဏ်ပေါ်ကျွန်တော်မှတက်ဆက်အီမန်နူရယ်ကျွန်တော်မှတက်ဆက်မက်ဆီမင်ကန်တင်မဲ့အနေထားကိုမြင်တွေ့နေရပဲဖြစ်ပါတယ်မက်ဆီမင်အိန္ဒိယဇိုစီကိုပဲချပေးထားရတာဖြစ်ပါတယ်ကိုရှိုမာနဲ့ပေးထားပြီအချိန်မှာတော့ရှာယူနိုက်တက်တင်းဘက်ကိုပင်နယ်လေးပြစ်ဒဏ်ပေါ်ပေးထားလိုက်ရပဲဖြစ်ပါမြန်ရှာယူနိုက်တက်တင်းအနေနဲ့ဟန်တာရမှာစံတန်းသွားရတာပဲဖြစ်ပါတယ်ကေကမီကိုရခင်ဗျာကေအနေနဲ့ရရှိလာတဲ့ပင်နယ်ရီဖြစ်တယ်မို့ကောင်းမွန်သောဆုံးသက်ပြီးတော့အတင်းအတွက်နောက်ထပ်ဦးဆောင်နိုင်ကုန်ကိုထမှန်တွင်းသွားနိုင်ခဲ့ပဲဖြစ်ပါတယ်ဒါကြောင့်ပွဲကစားချင်းမိနစ်50မှာဆိုလို့ရှိရင်တော့ရှမ်းယူနိုက်တက်တင်းကရန်ကုန်နဲ့တင်းကို3ဂိုးဂိုးရှိဆိုတဲ့ရလနဲ့ပြိုင်ပွဲကိုဦးဆောင်ထားနိုင်ပဲဖြစ်ပါခင်ဗျာရှမ်းယူနိုက်တက်တင်းနဲ့ရန်ကုန်ယူနိုက်တက်တင်းဝိုင်အက်စီကွင်းမှာဆိုရင်တော့မကွေး FC နဲ့အာကာသိပ်ပန်တင်းတော့ဒီကနေ့ညနေ3:00ဝယ်မှာတည်တည်ရှင်မြန်ကစားနေကြပဲဖြစ်ပါတယ်ခုဆိုတော့အီမန်နျူရယ်ကန်ပြီဘယ်လိုမှပဲပေးလို့ထားသေးဖြစ်ပါ့မြန်ရှန်နိုင်ဦးဒီလည်းတော့မြောက်ချပေးလိုက်ကောင်းတဲ့ဆိုးဂျီလင်းကြောက်ချီအောင်ပြပြီးတော့ကြော်ထွက်လာသေးချင်းမြန်ကြောက်ကြော်ယူထားသေးရဲ့ဂျီလင်းဂျီမာတော့ငြင်းချင်းရှန်ကုန်နဲ့တင်းမက်က
တောင်းကမောက်ကန်ဝင်ရရှိမှာပဲဖြစ်ပါတယ်ဂျီလင်ကန်နေပေးလာပြီကောင်းတိုက်တယ်ဒီချိန်ကောင်းတိုက်ချရတော့ဂျီလင်မဲရရှိထားတယ်မြန်အီမန်နူရယ်အီမန်နူရယ်ကန်ပြီဒီမှာမျိုးမင်းလက်ဘော်တော့ကာဝဲထားခဲ့တာဖြစ်တဲ့အတွက်ရှန်ကုန်ယူနိုက်တက်တင်းလူစံတော်မမောင်ဝင်းကျန်နေဦးနဲ့တွေ့ထားသေးရဲ့ထားလိုက်အောင်ကိုရှုကန်နေပေးတာပြီပါဖို့ကောင်းတိုက်ပြီဒီဗရန်ကန်နေပေးတာလေကျောင်းတင်မဲ့ကောင်းတိုက်ပြီးပြန်လဲဖြတ်ထုတ်ထားခဲ့တာဖြစ်ပါ့မြာကျန်တယ်မဲ့ကိုရီးယားထိပ်မှရရှိထားသေးရဲ့ကန်ပြီရဲကန်ကြတော့ရှန်နိုင်ဦးနန္ဒာကျော်ကျုပ်ကန်နေပေးထားတယ်အဘူဘာကလိုက်စဲထားသေးရပဲဖြစ်ပါမြတ်အဘူဘာကပဲတယောက်ကိုကြော်ယူထားသေးရကိုရှုံမာနေပေးထားပြီပိတ်ပြီကောပြီမြတ်အဘူဘာကကန်နေပေးဖို့မို့စီမင်းတုံးနေနေရတော့အကောင်းမောင်းဆုံးပိတ်သွင်းရှောက်ပြီးတော့အတင်းအတွက်နောက်ထပ်အနိုင်ကိုတကူထပ်မံသွင်းယူပေးသွားနိုင်ရပဲဖြစ်ပါတယ်မြတ်အားရပွဲသားချင်းတင်းနေဝင်ကိုရှုမာတင်ပေးလာပြီဘာဖို့ပိတ်ဖို့ကြိုးစားတယ်အားသာဝန္ဒနာရှင်မိဘပြည်သူများခင်ဗျာကျွန်တော်စင်ကန်တင်ဆက်နေစဉ်တွင်ပါပဲရန်ကုန်နယ်တင်းနဲ့ရန်ကုန်နယ်တင်းတို့ရဲ့ကျင်းပြိုင်မှုအဆိုရင်တော့ရန်ကုန်နယ်တင်းကရန်ကုန်နယ်တင်းကို၄ခုကုမရှိဆိုတဲ့ကိုပြရာလာနဲ့အနိုင်ရရှိသွားခဲ့ပါကြောင်း